စဉ်းစစ်ဖြစ်နေပါပြီခင်ဗျာချက်မှန်ပြီးတော့မှဖိတ်ခေါ်ပေးချင်ပါတယ်နောက်ထပ်ရှင်ပြိုင်မဲ့ပြိုင်ပွဲဝင်ကတော့လှိုင်သာယာကနေလည်းရောရှင်ပြိုင်နဲ့သွန်းအိန်တွေပဲဖြစ်ပါတယ်ခင်ဗျာမလေးမိတ်လာပါဖက်ရှင်နဲ့အရင်မိုက်တယ်နော်ကျေးဇူးပါဟုတ်ပါအဲ့တော့ဒီ round မှာတော့ဗာသင်းလေးနဲ့ရှင်ပြိုင်သွားမယ်ဟုတ်ဆရာဆုပ်ခုစေရေးဆက်ထားရဲမှန်နေတဲ့အမားဆိုရဲတခြင်းဖြစ်ပါတယ်ရှင်ဟုတ်ပါပြီကိုရိုဒါပရိသတ်တွေအားလုံးနဲ့အတူတူနားထောင်ပြီးတော့အားပေးနေပါမယ်ဗျဟုတ်ကဲ့ပါဟုတ်မင်္ဂလာပါရှင်သမီးနာမည်က3 injury ဖြစ်ပါတယ်သမီးလာအောင်ရှင်ပြိုင်တာကတော့လှိုင်သာယာမျိုးနေရာနေဖြစ်ပါတယ်ရှင်သမီးအသက်က18ပါရှင်အဲဒီကိုလာပြိုင်ရတဲ့အခါမှာပေါ့နော်အာအရင်ပါရမီရှိတဲ့သူတွေအများကြီးပါတယ်ပြီးတော့သူတို့ကို sport တွေအများကြီးပေးနိုင်တဲ့အာနောက်ခံ background နေနေပေါ့เนาะရှိကြတဲ့သူတွေအများကြီးပါတဲ့အခါမှာတူတူရှင်ပြန်ရတဲ့အခါမှာစိတ်လှချမှုနည်းငယ်တော့ရှိပါတယ်ရှင်မြန်မာစတောက်ကိုလာပြရတဲ့အခါမှာအခက်ခဲဆိုတာကတော့သမီးအချိန်နေရင်းရတယ်ပေါ့เนาะပြီးတော့ငွေအားလဲရင်းရတယ်သမီးအဖေဆိုလို့ရှင်ဟိုဟာသုံးမိန်းမောင်းတာပေါ့เนาะအာပြီးတော့သမီးအမေဆိုလို့ရှင်ဆက်ချုပ်တယ်အာဒီရရတဲ့ငွေလေးနဲ့ပဲသမီးကိုဖြည့်ဆည်းပေးရပေါ့အဲ့လိုအခက်ခဲလေးတွေတော့အများကြီးရှိပါတယ်ရှင်계산제롬데But be so night day 감사차도가아냉면뒤네아치가되게클레잉해레로요다스와네나무죄
chimya Oh no jage la la ကျေးဇူးများတင်ပါတယ်ရှင်။ကဲဒီမလေးရဲ့ထုတ်ပြန်သွားတဲ့ဒီဆိုမှုနဲ့